ဘာဖြစ်လဲဦးတော့ဆောက်ချူကြီးငါလည်းမြင့်မချွေးတန်တော့လေသက်ချင်လို့သိနေတယ်ဟုတ်လားနိုင်ငံတုံးတယ်ဗီယက်နမ်နိုင်ငံခြားပို့တယ်ဗီယက်နမ်ရောင်းနေနေတယ်မှာ live following ကြီး live ကြီးနိုင်ငံခြားသားတွေ view တက်ဒီကဘာလို့မရိုက်တာလဲဒီကအိမ်ကရိုက်ရတာအောက်မှာဝိုင်းဖြင်း6ယောက်ကြောက်နေတော့လုံးလုံးမပြေတော့အဖြစ်ဘူးတဲ့ရိုက်တယ်ဖြဲအဲ့ဒါခွင့်ပြုရိုက်အောင်ဒါမှလည်းနားလဲတော့